ဒီနာဝင်ငါရန်အတွက်ဆရာကြီးချက်ထားတဲ့ကျမ်းမိုက်တွေဖတ်ပါမယ်။ ရှင်ယောဟန်ခရစ်ဝင်ခန်းကြီး14ခန်းငယ်13 တဖန်တုံယေရှုကသင်တို့စိတ်နှလုံးပူပန်ခြင်းမရှိစေနှင့်ဖျားသခင်ကိုယုံကြည်ကြလော့ငါ့ကိုလည်းယုံကြည်ကြလော့ငါ့ဖာ၏အိမ်တော်၌နေစရာအခန်းအများရှိ၏သို့မဟုတ်နေမဟုတ်ကြောင်းကိုသင်တို့အားငါမပြောဘဲမနေသင်တို့နေစရာရက်ကိုပြင်ဆင်ခြင်းငါငါသွားရ၏ငါသည်သွား၍သင်တို့နေစရာရက်ကိုပြင်ဆင်ပြီးမှတဖန်လာပြန်၍ ငါရှိရာအရ၌သင်တို့ရှိစေခြင်းငါသင်တို့ကိုငါ့ချံသို့သိမ်းစီမိ။ဒုတိယပိုင်းနေနဲ့ရှမသဲခရစ်ဝင်ခန်းကြီး21ခန်းငယ်9မှ14ရှမသဲခရစ်ဝင်ခန်းကြီး21ခန်းငယ်9မှ14လူတစ်မျိုးနှင့်တစ်မျိုးတနိုင်ငံနှင့်တနိုင်ငံယံဘက်ပြူးကြလိမ့်မည်အရရက်တို့၌အစာခေါင်းမှခြင်းကာလနာများပြားခြင်းယဉ်ကျေးလှုပ်ခြင်းတို့သည်ဖြစ်ကြလိမ့်မည်ထိုအမှုအရာတို့သည် ဒုက္ခဆင်းရဲခြင်း၏အစအဦးဖြစ်သည်ထိုကာလ၌လူများတို့သည်သင်တို့ကိုညှင်းဆဲခြင်းအသေးသက်ခြင်းကိုခံစေခြင်းငှာအနှံကြလိမ့်မည်ငါ၏နာမကြောင့်လည်းခတ်သိမ်းသောလူမျိုးတို့သည်သင်တို့ကိုမုန်းကြလိမ့်မည်ထိုကာလ၌အများသောသူတို့သည်ဖောက်ပြန်ခြင်းတို့ရောက်၍အချင်းချင်းတယောက်ကိုတယောက်အကြလိမ့်မည်အချင်းချင်းမုန်းကြလိမ့်မည်မိစ္ဆာပရောဖက်များတို့သည်ပေါ်လာ၍လူအများတို့ကိုလှည့်ဖျားကြလိမ့်မည်မတရားသောအမှုနိုင်
င်းသူသည်အဆုံးတိုင်အောင်တည်ကြည်၏ထိုသူသည်ကတင်ချင်းတို့ရောက်လိမ့်မည်လူမျိုးအပေါင်းတို့အားတသက်ဖြစ်မည်အကြောင်းနိုင်ငံတော်နှင့်ရှင်သောဧဝံဂေလိတရားကိုလောကီအရရ၌လောကီအရရရှိသည်များတို့၌ဟောရလိမ့်မည်တို့ပြီးမှအဆုံးသည်ဖြစ်လက်တံတတိယပိုင်းနေနဲ့သတ္တလောနိဩဝါဒစာဒုတိယဆောင်ခန်းကြီးနှစ်ခန်းငယ်တင်မှလေသတ္တလောနိဩဝါဒစာဒုတိယဆောင်ခန်းကြီးနှစ်ခန်းငယ်တင်မှလေညီကိုတို့ငါတို့သခင်ယေရှုခရစ်ကြွလာတော်မူ၍ငါတို့သည်အထံတော်၌စီဝေးခြင်းရာမှသခင်ပြား၏နေရက်သည်ချက်ချင်းရောက်မည်ဟု၍စေဝိညာဉ်အားဖြင့်ဖြစ်စေနှုတ်ထွက်စကားအားဖြင့်ဖြစ်စေငါတို့စာကဲ့သို့သောစာအားဖြင့်ဖြစ်စေသင်တို့သည်စိတ်ရွေးလျော့ခြင်းစိတ်တုန်လှုပ်ခြင်းအလင်းတစောမရှိမီအကြောင်းငါတို့သည်တောင်းပန်ကြ၏အဘယ်သူမျှသင်တို့ကိုအဘယ်သို့သောအားဖြင့်မလှည့်ဖျားစေနှင့်ထိုနေ့ရက်မရောက်မီဖောက်ပြန်တင်ကွဲခြင်းသည်အရင်ဖြစ်၍ဒူးစရိုက်လူဒီဟုသောပျက်စီးခြင်း၏တားသည်ပေါ်လာရလိမ့်မည်ထိုသူသည်ဖျားသခင်ဟု၍၎င်းဖျားဟု၍၎င်းခေါ်ဝေါ်သည်မြသောအရာတို့ကိုရံဘက်ပြု၍ကိုချီးမြှောက်သောအဖြစ်ဖျားသခင်၏ဗိမ္မာန်တော်၌ဖျားသခင်ကဲ့သို့ထိုင်၍ဖျားသခင်ဖြစ်အောင်ဆောင်ရက်ကိုပြတော်သူဖြစ်သည်ကျမ်းနာသူရစီတန်ဖျားရှင်ကောင်းကြီးပေးပါစေကျွန်တော်ခြိဆောင်ခြင်းနဲ့ပတ်သက်ပြီးတော့ဗီဒီယိုလေးတစ်ခုကျွန်တော်ကြည့်ရတယ်အဲတရားဟောဆရာတရားဟောရှေ့မှာလဲတင်းသူတင်းသားတွေထိုင်နေတယ်ပေါ့နော်သူကဘာပြောလဲဆိုတော့ခြိဆောင်ခြင်းကချိန်မြေးဖြစ်တယ်နဲ့နောက်တစ်လလဲဖြစ်နိုင်တယ်နောက်တစ်ပတ်လဲဖြစ်နိုင်တယ်ဒီနေ့လဲဆိုပြီးတော့မိုးချိန်တဲ့တကူကြားလိုက်ပြီးတော့တင်းဥစရာနဲ့တင်းသားတို့ချို့ပျောက်သွားတယ်ပေါ့နော်ဆိုတော့ကြံတဲ့တင်းသားတွေဟာအံဩပြီးတော့ဒူးတွေပါထောက်ပြီးတော့ဟောဘာဖြစ်လို့များသူတို့ကြံခဲ့လဲပေါ့ဗျာဆိုပြီးတော့ဗီဒီယိုလေးကအဲ့လိုလေးစုံးသွားတယ်ကျွန်တော်အမျော်လင့်တာအဲ့လိုမဟုတ်ဘူးပေါ့နော်ကျွန်တော်အာသူအဲ့ဒီဆရာဟာခြေဆောင်ချင်းနဲ့ပတ်သက်ပြီးဘာတရားများဟောမလဲဆိုရင်ကျွန်တော်ဟာနားထောင်မလို့ဒါမဲ့ဗီဒီယိုလေးကအဲ့လိုလေးစုံးသွားတယ်ပေါ့နော်ချက်ချင်းပေါ့နော်ချက်ချင်းဖြစ်သွားတယ်ဒါမဲ့ကျွန်တော်ခုနပတ်သွားတဲ့ကျမ်းမိုက်နောက်ဆုံးကျမ်းမိုက်ပေါ့နော်နှစ်သက်ခန်းကြီးနှစ်မှာချက်ချင်းမရောက်ပါဘူးတဲ့နော်ရှင်ပေါ်လူကဒါသူပြောနေတာနော်ဒီမှာချက်ချင်းမရောက်ဘူးတဲ့တော့ရှင်ပေါ်လူကဘာသူဘာလို့ဆိုလိုတာလဲပေါ့နော်သူပြောချင်တာကဒီခြေဆောင်ချင်းမလာခင်နော်ငါတို့ဒီအထံတော်၌စီဝေးချင်းရာမှာဆိုတာဒါခြေဆောင်ချင်းကိုပြောတာနော်အထံတော်၌စီဝေးချင်းအဲ့ဒါခြေဆောင်ချင်းကိုပြောတယ်ပေါ့နော်ဘာဖြစ်လို့ချက်ချင်းမရောက်မှလဲဆိုတော့တဲ့ရှင်ဘောလူကသူရှင်းပြတယ်
ချီဆောင်ခြင်းမလာခင်ဘာလာမလဲဆိုတော့ဖောက်ပြန်တင်ကြွယ်ခြင်းအရင်လာမယ် apostasy ဖောက်ပြန်တင်ကြွယ်ခြင်းအရင်လာမယ်ဖောက်ပြန်တင်ကြွယ်ခြင်းဆိုဘာကိုဆိုလိုတာလဲပေါ့နော်သူကချီဆောင်ခြင်းမလာခင်တဲ့ယုံကြည်သူတွေပေါ့နော်သူတို့ရဲ့ယုံကြည်ခြင်းကိုတဲ့သူတို့စွန့်ပစ်ကြလိမ့်မယ်မတဲ24မှာယေရှုခရစ်တော်ခဏပြောတယ်နော်ယုံကြည်ခြင်းကိုအများစုကစွန့်ပစ်ကြလိမ့်မယ်တဲ့ချစ်ချင်းမြတ်တာခေါင်းပါလိမ့်မယ်တဲ့အဲ့ဒီဖောက်ပြန်သင်ငွေခြင်းအရင်ဖြစ်မယ်ဆိုတော့ဒီဖောက်ပြန်သင်ငွေခြင်းကအခုဖြစ်နေပြီလားအဲ့လောက်ကြီးတော့မမြင်ရဘူးပေါ့ဗျာနော်မမြင်ရဘူးဒါပေမဲ့အစာပြုတ်နေတယ်လို့ကျွန်တော်တို့ပြောလို့ရတယ်တကယ်တမ်းဆိုရင်အိုးတမန်တော်တွေခစ်ကလေးကအဲ့ဒါလေးရှိခဲ့တယ်။ဘာလို့ဆိုတော့ယောမဘင်ရဲ့ရုပ်တုရှိမှာတနေ့တခါသူတို့ကနန္ဒာမိရှုပေးရတယ်။ Caesar is law ဆိုပြီးပြောရတယ်။မပြောတဲ့လူကတော့အသေးတချင်းကိုခံခဲ့ရတယ်။ဆိုတချို့တွေယုံကြည်သူတွေအာတနေ့တခါပါပဲကွာဆိုပြီးတော့သူတို့လှုပ်ကြတယ်အဲ့တချို့ကတော့လုံးဝမလို့မလို့လေလူကတော့တကယ်ပဲနော်မတူရတွေဖြစ်သွားတယ်ယေရှု Jesus is law လို့ပြောနေတဲ့အချိန်မှာတနေ့တခါပဲ Caesar is law လို့ပြောတာဘာမှမဟုတ်ပါဘူးဆိုပြီးတော့အဲ့ဒီအချိန်လေးမှာသူတို့ရဲ့ယုံကြည်ခြင်းပေါ့ဗျာယုံကြည်ခြင်းလေးကိုဘေးထားပြီးတော့လှုပ်တဲ့လူတွေရှိခဲ့တယ်ပေါ့နော်ကျွန်တော်ဒီခုတလောလဲတော့ဗောနော်ယုံကြည်ခြင်းကိုစွန့်မလားဒါမှမဟုတ်လဲအသေးခံမလားဆိုပြီးတော့အဲ့မိကုန်းနေနဲ့အမေခံနေရတဲ့ယုံကြည်သူတွေအများကြီးရှိပါတယ်တတိယထဲမှာလည်းမြင်ရမှာဖြစ်ပါစင်မူမှာမဟုတ်ပေနဲ့နော်တချို့နိုင်ငံတွေမှာအဲ့ဒီအခြေအနေရောက်နေကြပါတယ်ထွက်ပြေးရတဲ့လူတွေရှိတယ်ထွက်ပြေးတဲ့အချိန်မှာပဲလမ်းမှာအခက်အခဲတွေနဲ့ရင်ဆိုင်ရပြီတော့နော်သူသဖြင့်ကလေးသူငယ်တွေအသက်ဆုံးရှုံးရတဲ့ဟာလေးတွေကျွန်တော်သင်းစားတွေမှာကျွန်တော်တွေ့ရပါတယ်ဆိုတော့ဖောက်ပြန်တင်ငွေချင်းအရင်လာမယ်တဲ့ဆိုကျွန်တော်တို့တက်တာကိုလည်းကျွန်တော်တို့စီရင်ဖို့ရန်လိုပါတယ်ကျွန်တော်တို့ရဲ့ယုံကြည်ခြင်းဘလောက်များခိုင်မြဲသလဲဆိုရဲမိကွန်းလေးကကျွန်တော်အမြဲတမ်းကိုကိုကိုမင်းနေရမယ့်ຢာလေးဖြစ်တယ်။ယုံကြည်ခြင်းဆိုတဲ့ຢာကတည်ဆောက်မယ့်ຢာဖြစ်တယ်။ကြွက်သားလိုပဲနော်။ကြွက်သားဆိုတာလဲဒါ exercise လုံးမှ exercise လုပ်တဲ့လူကတော့ပို့ပြီးတော့လေးတဲ့ຢာကိုမားလို့ရတယ်။မလုပ်တဲ့လူကတော့ပို့ပို့ဘွားဘွားပဲတည်လို့ရတယ်။သဘောလေးပေါ့နော်။ယုံကြည်ခြင်းဆိုတာလဲထုံနည်းလကောက်မယ်နော်။ We have to exercise our faith. ဖျားရဲ့ဂရီတော်တွေကိုကင်ဆွဲပြီးတော့အသက်ရှင်ရမယ်အဲ့လိုအသက်ရှင်မှဒါယုံကြည်ခြင်းနဲ့အသက်ရှင်တယ်လို့ခေါ်တယ်အဲ့လိုယုံကြည်ခြင်းနဲ့အသက်ရှင်မှတကယ်တမ်းကျွန်တော်တို့ခုလိုအခက်အခဲကြီးတွေရင်ဆိုင်ရတဲ့ခါမှာခုနယေရှုခရစ်တော်ပြောဆိုပါနော်အဆုံးတိုင်အောင်တည်ကြည်တော်သူတွေကျွန်တော်တို့ဖြစ်မယ်ဖြစ်ပါဒါကြောင့်မို့အရေးကြီးပါတယ်ချစ်တော်ညီကောင်မမတို့ဟုတ်တယ်ချီဆောင်ခြင်းလာမလားလာမလဲချက်ချင်းလားတော့မဟုတ်ဘူးဘာဖြစ်လို့လဲခြေဆောင်ခြင်းမလာခင်အဲ့ဖောက်ပြန်တင်ခွေခြင်းဆိုတာရှိလိမ့်မယ်ဆိုအဲ့ဒီအထဲမှာကျွန်တော်တို့မပါဘူးအရင်ရေးကြည့်တယ်မပါဘူးအရေးကြည့်တယ်အဲ့ကျမ်းစာလေးဂရိပေးတယ်ဘုရားသခင်ကကောင်းတဲ့မှုကိုကျွန်တော်တို့အထဲမှာအစာပြုတ်ပြီဆိုရင် तू အဆုံးတိုင်အောင်တော့ तू ပို့မယ်တဲ့ဆိုကျွန်တော်တို့အဆုံးတိုင်အောင်ကျွန်တော်တို့တည်ကြည်ဖို့လိုပါတယ်စစ်မဲ့နဲ့ယုံကြည်သူဆိုရင်တဲ့အဆုံးတိုင်အောင်တည်ကြည်မယ်တဲ့စစ်မဲ့နဲ့ယုံကြည်မဟုတ်ရင်တော့အဆုံးတိုင်အောင်မတည်ကြည်ဘူးပေါ့ဗျာအဲ့ဒီသဘောလေးပေါ့ကျွန်တော်တို့နားလည်ဖို့လိုတယ်ဒါကြောင့်မို့ကောရင်သူသင်းတော်ရှင်ပေါလုနောက်ဆုံးမှသူဗာသတိပေးလဲဆိုတော့ test yourself whether you are in the faith or not မင်းတို့ဒီမှာရှိတဲ့ယုံကြည်ခြင်းဟာတကယ်ပဲစစ်မဲ့နဲ့ယုံကြည်ကြလားမင်းတို့စစ်ဖို့လိုတယ်နော်ဒါကြောင့်မို့ရှင်ရကုတ်သူရေးတဲ့ခါမှာအကျင့်ရှိတဲ့ယုံကြည်ခြင်းကအတိပဲတဲ့
ဝိညာဉ်မရှိတဲ့ခန္ဓာအတေဖြစ်တယ်လို့အခြင်းမရှိတဲ့ယုံကြည်ခြင်းကအတေပဲသူပြောချင်တာကကျွန်တော်ရဲ့ကျွန်တော်တို့ရဲ့ယုံကြည်ခြင်းကစစ်မှန်တယ်ဆိုရင်ကောင်းတယ်ရောကျင့်လဲနောက်မှာပါပါတယ်ယုံကြည်ခြင်းကအတုဆိုရင်တော့အဲ့ဒီကောင်းတယ်ခြင်းကပါမလားကောင်းတယ်ခြင်းဆိုတဲ့သဘောကအဲ့ဒီယုံကြည်ခြင်းဖျောက်ဆက်လက်ပြီးတော့ယုံကြည်ခြင်းအာဗြဟံအသက်တာကျမ်းစာဥပမာပေးတယ်ကပ္ပဦးကျမ်းခန်းကြီး15မှာနော်သူကယုံကြည်ခြင်းကြောင့်မို့ဖျောက်မတော်သူလို့ဘုရားသခင်ကသူ့ကိုဟိုတတ်မှတ်တယ်မကြဘူးနော်သူဟာဂရန်နဲ့သူပေါင်းဖော်ပြီးအစ်ရှင်လာနောက်ချက်ပြတာတစ်ခုမှသူရဒါပေမဲ့ကန်းကြီး20နှစ်ရောက်တဲ့ခါမှာဘုရားသခင်သူ့သားကိုပူဇော်ခိုင်းတဲ့ပူဇော်ခိုင်းတဲ့ခါမှာသူပူဇော်တယ်ဟေဘေးဩဝါဒစာမှာမှတ်တမ်းတင်ထားတယ်ဘုရားသူ့သားကိုသူတတ်လိုက်တော့မှာဘုရားသခင်သူ့သားကိုပြန်ရှင်ပေးနိုင်တယ်ဆိုယုံကြည်ခြင်းအာဗြဟံမှာရှိဒါကြောင့်မို့သူ့သားကိုသူပူဇော်ပေးပူဇော်ဖို့သူလုပ်နိုင်သူ့ယုံကြည်ခြင်းကစစ်တဲ့ခါမှာသူ့တက်တာမှာစုံစမ်းခြင်းတွေရှိပြီးတော့သူလဲတော်ညာလည်းပဲပေါ့နော်အဆုံးမှန်တော့စစ်မင်းရဲ့ယုံကြည်ခြင်းကသူ့ကိုနာခံခြင်းကိုသူ့ပေးတယ်။အဲ့ဒါနာခံခြင်းကကောင်းသောခြင်းပါပဲ။ယာခက်လည်းထုံနီးလကောင်းမယ်။ယေရီခေါမြို့မှာသူနေတယ်။ဣသရဲလူမျိုးတွေအကြောင်းကိုသူကြားတယ်။ဣသရဲလူမျိုးတွေကိုယ်ကိုယ်နဲ့ထာဝရဘုရားကိုအကြောင်းကိုသူကြားတဲ့အခါမှာသူ့အထက်မှာယုံကြည်ခြင်းဖြစ်နေတယ်။သူရှိတဲ့ယုံကြည်ခြင်းကစစ်မင်းရဲ့ယုံကြည်ခြင်းဖြစ်တဲ့အခါမှာဒီတချို့တွေလာတဲ့ခါမှာသူ့တက်ကိုစွန့်ပြီးတော့အဲ့ဒီချို့တွေကိုသူအိမ်မှာဝတ်ထားနိုင်တယ်ဝတ်ထားနိုင်တဲ့တတိသူရှိတယ်ဆိုစစ်မှန်တဲ့ယုံကြည်ခြင်းအဲ့ဒီအကျင့်လည်းပါလာတယ်ဆိုကျွန်တော်တို့အရေးကြီးပါတယ်ရှင်ရကုတ်ကပြောတယ်နော်ငါရဲ့ယုံကြည်ခြင်းကိုတဲ့ငါရဲ့အကျင့်အပြင်ပြမယ်ဆိုကျွန်တော်တို့မှာရှိတဲ့ယုံကြည်ခြင်းကိုကျွန်တော်တို့ဘယ်လိုပြမလဲကျွန်တော်တို့အကျင့်အပြင်ပဲပြလို့ရတယ် There's no other way to show our faith ဘလို့ဘာနည်းနဲ့မှပြလို့မရဘူးအဲ့ဒီကျွန်တော်တို့အသက်တာအပြင်ပဲကျွန်တော်တို့ရဲ့ယုံကြည်ခြင်းကစစ်လားမစစ်လားဆိုတော့ပြလို့ရသူများတွေမြင်လို့ရဆိုအရေးကြီးပါတယ်လို့နော်ဖောက်ပြန်သင်ခွဲခြင်းဖြစ်မယ်တဲ့ many တဲ့ယေရှုခရစ်ကပြောတယ်နော် many will follow we ဆိုရှင်ဒီရှင်ယောဟန်ပြောချက်ရဆိုရင်တော့သူအရင်ကလေးကဒါစစ်မှန်တဲ့ယုံကြည်ခြင်းကိုမရတာတဲ့သူတွေဖြစ်ဒါကြောင့်မို့ခက်ခဲကြုံလာတဲ့ခါမှာစွန့်မဲ့စွန့်သူတို့ယုံကြည်ခြင်းကိုပဲသူတို့စွန့်သွားကြဆိုကျွန်တော်အဲ့ဒီအဲထဲမှာနော်မပါဘူးရည်ကြီးပါတယ်ဖောက်ပြန်တင်းခွဲခြင်းပြီးကြတော့ရှင်ဘောလုကဘာပြောလဲဆိုတော့ချီဆောင်ခြင်းမလာခင်တဲ့အာရမလူပေါ်လာလိမ့်မယ်ပြီးရင်သူ့ကိုသူဖျားလို့ပြီးတော့ပြောပြီးတော့အဲ့ဒီဗိမ္မာန်တော်မှာသူထိုင်မယ်တဲ့ဖျားလို့သူထိုင်ဆိုတော့ဒီအာရမလူကျွန်တော်မင်းညားဘဘက်စတိုင်ဒီမှာဒီအာရမလူကဘာလုပ်လဲဆိုပြီးတော့ဟာကျွန်တော်တို့ပြောကြတာနော်ဟိုလူဒီလူနဲ့နော်အစုံမဲနော်အစုံမဲအချိန်မှာတော့ဒီအာဓမလူကတော့အာဓမလူပုံစံမပေါက်ဘူးသူကတော့လူကောင်းပုံစံပဲပေါက်လိမ့်မယ်ပထမပေါ့နော်နောက်မှနော်ယုံကြည်သူတွေကသူညီမနေစလိမ့်ဗျာဒီကျမ်းခန်းကြီး6မှာပထမတစိ4ခုပေါ့နော်အဲ့ဒီစိတ်လေးခုကိုဖွင့်လိုက်တဲ့အခါမှာပထမစိတ်ကဒစိတ်ကနေပါထွက်လာတယ်ဆိုတော့မြင်းပြူထွက်လာတယ်မြင်းပြူမှာထိုင်နေလို့ရှိတယ်လေးကိုကင်ထားတယ်တဲ့တရဖူလည်းစောင်းနေတဲ့အောင်မြင်ခြင်းကိုရဖို့နော်ထွက်သွားတယ်အဲ့ဒါကတော့အန်တီခရစ်ခရစ်တော်အတုဖြစ်ပါတယ်ကျွန်တော်ဘာဖြစ်လို့အခုဒီမင်းပြူเจ้าကိုစပြောရလဲဆိုတော့မင်းဒီနေ့ကပဲရစ်မြို့မှာဖြစ်သွားတဲ့ຢာလေးเนาะတော်တော်များများသိတယ်6နေရာမကပေါ့เนาะအကြမ်းဖက်မှုတွေဒီ
suicide bomber တွေပေါ့ဗျာသူတို့လုကြတယ်လူတရားကျော်ဆုံးသွားတယ်ဒါတွေကဘာဖြစ်လို့ဖြစ်နေလဲဆိုတော့ဒီဗျာဒိတ်ချန်ခန်းကြီး6မှာပါတဲ့အဲ့မြင်းလေးစီးနော်မြင်းလေးကောင်ပေါ့ဗျာနော်မြင်းလေးကောင်ကြောင့်မို့ဖြစ်နေတယ်ဖြစ်ကျွန်တော်မျက်စိနဲ့တော့မမြင်ရအောင်နော်အဲ့ဒီကဘာကြီးမှာအဲ့မြင်းလေးကောင်ကဟိုသွားလိုက်ဒီသွားလိုက်နိုင်ငံတိုင်းလိုမှရှိတယ်ရှင်းနောက်တောင်မြောက်သူသွားနေတယ်အဲ့ဒီမင်းလေးကောင်အဲ့ဒီမင်းမျိုးမင်းမျိုးမှာထိုင်နေလို့ကတော့ဒါအန်တီခရစ်ပေါ့နော်စာတန်ပေါ့ဗျာဒုတိယတစ်စိတ်ကျတော့သူမင်းနီတဲ့မင်းနီကဘာလဲဆိုတော့ညီတချင်းကိုဖျက်ဆီးတဲ့မင်းဖြစ်တယ်ညီတချင်းကိုဒီလောကကနေရုပ်သိမ်းတဲ့မင်းဖြစ်တကယ်ပဲနော်ခုနညီငယ်အိုက်ဇာလည်းပြောသွားတယ်ဒီပဲရစ်ကလူတွေသူတို့ live show ကြည့်နေတာနော်ဒါတွေက live show ထဲမှာပါတဲ့အရာတွေလို့သူတို့ကပထမထင်တာတနတ်တွေနဲ့ဘုံဘုံတွေဖောက်ပြီးတော့လေ part of the show ပေါ့ဗျာနော်သူတို့အဲ့လိုထင်တာဒီဒီနေ expect anything at all ဘာမှသူတို့ကဟိုလုံးဝကိုမထင်ထားတဲ့အရာဒါမှဖြစ်တယ်နော်ညီတချင်းတို့ကရှိတယ်လို့ထင်တာဒါပေမဲ့အဲ့ဒီချိန်မှာပဲနော်ယုံရင်ခက်တွေဖြစ်သွားတယ်ဘာဖြစ်လို့လဲအဲ့ဒီမင်းနီရှိတယ်မင်းနီရှိတယ်ပြီးနောက်တစ်စိတ်ကျတော့ဘာလဲဆိုတော့မင်းမဲတဲ့နော်မင်းမဲကျတော့ဒီအစာရေစာခေါင်းမခြင်းနေဖြစ်တယ်ကျွန်တော်စင်မာတော့တော်တော်စားရပါလေနော်စားရလုံးလို့ကျွန်တော်တော်တော်ကိုထိမ့်ပြီးတော့တော့စားနေရနော်ဝက်သားစုအတုံးလိုက်တခါချက်လိုက်ရင်နော်ဟင်းနေရ3-4မျိုးနော်ဒါတော့မှရှားသိပ်မအားလို့ပါတဲ့နော်အားရင်ဘယ်တော့ချက်လိုက်မလဲမသိနော်စားစရာတယ်ဒါမှမဟုတ်နော်ခြေတော်ညင်ကောင်လာလို့ This is not true everywhere နော်ဘာမှမကစွန်းရဲ့ပြုတ်လေးနဲ့ကစွန်းရဲ့တော့မပြုတ်နိုင်ပါဘူးဗျာနော်ကစွန်းရဲ့ဒီတိုင်းကစွန်းရဲ့လေးစိမ့်လေးနဲ့ပေါ့နော်ငပြည့်ရောမှမရှိဘူးထင်ပါလေဒီလိုလေးပဲနော်ဖြစ်တယ်လို့လေးစားနေရလို့အများကြီးရှိတယ်ခြေစွန်းခြင်းကမောင်းလာအများကြီးရှိတယ်စားရစားခေါင်းမခြင်းနေနော်ဖြစ်နေပြည့်မြင်းမွဲတယ်အဲ့ဒီမြင်းမွဲအဲ့ဒီမြင်းမွဲကတော့ဒီဖြစ်တဲ့ရာအလုံးကိုအစိုးဖြစ်နေတဲ့ရာပေါ့နော်တဏ္ဍာငယ်တဏ္ဍာငယ်စစ်ဖြစ်နေကြတယ်ညီတဲ့ချင်းတွေပြက်နေကြတယ်စားရစားတဲ့ခေါင်းမနေကြတယ်ဆိုဒီမင်းလေးကောင်ဒီမင်းလေးကောင်တော်တော်မွေနေတယ်တချို့တွေတခုဖြစ်ပြီဆိုရင်အဲ့ဒီမင်းကိုလိုက်ရှာတဲ့လူတွေရှိတယ်ဗီဒီယိုထဲမှာလေဗီဒီယိုထဲမှာဟာဘယ်မင်းကိုတွေ့လိုက်ပြီဘယ်မင်းကိုတွေ့လိုက်ပြီလိုက်ရှာနေတဲ့လူတွေရှိတယ်ဒါတော့ယေရှုခရစ်တော်ကပြောသလိုပေါ့နော်တဏ္ဍာနိုင်ငံစစ်ဖြစ်မယ်စာရေးစာခေါင်းမာခြင်းနေနှမွတ်ခြင်းနေဖြစ်မယ်ပြီးရင်ခုနကယုံကြည်ခြင်းပြက်ပြားခြင်းနေဖြစ်မယ်ဒါကျွန်တော်တို့သတိထားမယ့်အရာလေးဖြစ်တယ်တော်တော်များများကကျွန်တော်တို့မြန်မာသတင်းနောက်လိုက်ကြတယ်နော် NLD သတင်းနောက်လိုက်ကြတယ်အာဘာတွေဖြစ်နေပြီလားပြင်းနေပါဘဘလောက်နိုင်သွားပြီနော်ကောက်ပါလေနော်အခုမြန်မာပြည်ကိုအလေးဒီဝန်တာထားပြီးတော့နော်ဒါမှမဟုတ်နော်ဒီပြည်နေမှာလည်းဘာတွေဖြစ်နေလဲကျွန်တော်သိရမယ်အထူးသဖြင့်ယေရုရှလင်မြို့မှာဘာတွေဖြစ်နေလဲကျွန်တော်သိရမယ်နော်ဒီနေ့ဘာကျွန်တော်ဖမ်းခုဒီမှာနော်ဆာရန်ကဘိမှန်တော်ကထိုင်ပြီးတော့သူကသူဖျားလို့ကျင်းညာမှာတဲ့နော်ဆိုတော့ဘိမှန်တော်ရှိရမှာပေါ့နော်ကျွန်တော်မင်းညာရတယ်အဲ့ဒါလေးပြောခဲ့တယ်ခုဘိမှန်တော်မရှိသေးဘူးဒါပေမဲ့နော်သူတို့တွေဘိမှန်တော်စောက်ဖို့လိုအပ်တဲ့အရာအားလုံးကိုသူတို့ပြင်ဆင်ပြီးသွားပြီခြေတော်ကြီးကမောင်လာတယ် everything's ready ကျွန်တော်အဲ့လိုကြီးတော့အများကြီးတော့မပြောချင်းနော် everything's ready အကုန်ကြည့်လို့ရတယ်နော်ကြည့်လို့ရတယ်စောက်ဖို့ဘာလို့လဲအကုန်ကြည့်လို့ရတယ်အဲမှာတစားပလာတွေအကုန်ရှိတယ်
တိချင်းတဲ့တွေယေဘုဟိမင်းတွေယေဘုဟိတွေလေဝိတွေအကုန်ရှိတယ်ရစ်ကောင်စပယ်ရှယ်လုပ်ထားတယ်အများကြီးပဲเนาะအကုန်ရှိတယ်ကျေးဇူးညမောင်ပရီဖက်တွေအကုန်လုပ်ထားတယ်စောင့်မယ်ဆိုဒိုင်းတိုင်းတိုင်းနဲ့เนาะရပိုင်းတင်းမှာတော့သူတို့စောင့်နိုင်တယ်အဲ့ဒီဘေးမှန်တော့ ready ဖြစ်လို့ကတော့ကျွန်တော်တို့ရဲ့ခြိဆောင်ခြင်းကတော့မကြခင်လာတော့မှာပေါ့နော်တော့ကျွန်တော်တို့ ready ဖြစ်ဖို့လိုပါတယ်ဘာဖြစ်လို့ဆိုတော့ဒီနောက်ဆုံးသောအချိန်မှာဘာဖြစ်လို့ဒီဖောက်ပြန်ကြရတယ်လဲတင်းခွဲခြင်းနေဖြစ်ရတယ်လဲနော်မေတ္တာတွေဘာလို့ခေါင်းမရလဲဆိုတော့ကျွန်တော်တို့ကြီးမားတဲ့စုံစမ်းခြင်းကိုကျွန်တော်တို့ခံရမှာအဲ့ဒါကြောင့်မို့အေးဆေးဆိုဘယ်သူမှသူတို့ယုံကြည်ခြင်းကိုမစွန့်ပစ်ပါဘူးဒါပေမဲ့တကယ်တမ်းအခက်ခဲတွေကျွန်လာတဲ့ခါသူတို့အဲ့လိုယုံကြည်ခြင်းကိုစွန့်ပစ်ဖို့လိုကြတယ်။အဲ့ဒီငါးခွင့်မြောက်သောတစိ့ကိုဖွင့်လိုက်တဲ့ခါမှာတဲ့။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ယုံကြည်သူတွေညင်မနှိမ့်ဆက်ခြင်းကိုခံရတယ်။ညင်မနှိမ့်ဆက်ခြင်းကိုခံ။ဆိုတော့အများလက်ခံတာကတော့ကျွန်တော်တို့ကအဲ့ဒီတစိ့ငါးမှာရှိတယ်။တလောကလုံးမှာဖြစ်နေပင်တယ်လေ။အချို့နေရာတွေမှာဖြစ်နေတယ်ခဏယေရှုခရစ်တော်ပြောတဲ့မဿဲ24ကျွန်တော်တို့ဖတ်လိုက်တဲ့အခါမှာသိပြီးတော့မခံစားရဘူး။ဒါပေမဲ့တချို့နေရာတွေမှာရှိတဲ့ယုံကြည်သူတွေအဲ့ကြမ်းမိုက်ဖတ်လိုက်ရင်ဟုတ်တယ်။ငါတို့ရှိမှာအခုဒါတွေအလုံးဖြစ်နေတယ်လို့သူတို့ဝန်ခံကြလိမ့်မယ်။ဆိုတော့မကြခင်တလောကလုံးမှာအဲ့လိုဖြစ်လာလိမ့်မယ်။အကြောင်းမျိုးမျိုးကြောင့်ပေါ့နော်။အခုလောဆယ်တော့ကျွန်တော်တို့တွေကမျက်နှာတော်တော်ရသေးတယ်။ခရစ်ယာန်တွေတော်တော်မျက်နှာရသေးတယ်လို့ပြောရမှာပေါ့နော်။ဒီမှာ ਈ မလေးကျွန်တော်ကြားတယ်နော်ခရစ်ယာန်တွေသူတို့လေးစားတယ်လေးစားတယ်စင်ကူမှာလည်းဒုံနီးလကောင်းပေါ့နော်တမရကိုယ်တိုင်ကသူကခရစ်ယာန်ဖြစ်တယ်ဆိုတော့အခုတော့ကျွန်တော်တို့မျက်နှာရရတယ်ဒါပေမဲ့နောက်ဆုံးချိန်ကျရင်အကြောင်းမျိုးမျိုးကြောင့်ကျွန်တော်တို့တွေတလောကလုံးကကျွန်တော်တို့ကိုမုန်းလိမ့်မယ်အကြောင်းမျိုးမျိုးကြောင့်ပေါ့နော်တလောကလုံးကကျွန်တော်တို့ကိုမုန်းလာလိမ့်မယ်အဲ့ကြရင်ကျွန်တော်တို့ရဲ့ယုံကြည်ခြင်းမှာကျွန်တော်တို့ဘယ်လောက်ယက်တည်နိုင်မလဲအရေးကြီးပါတယ်ဘာလို့ဆိုတော့အဲ့ဒီငါးခွင့်မြောက်သောတစိ့ပြီးတဲ့ခါမှာနော်စတ္တမတစိ့၆ခွင့်မြောက်သောတစိ့ကိုဖွင့်လိုက်တဲ့ခါမှာဖျားတိခင်ရဲ့အမျက်တော်အစမဖြစ်ပါသူ့ရဲ့သားသမီးတွေအဲ့လိုဒုက္ခဆင်းရဲနော်ကြီးမားတဲ့persecution ပေါ့နော်ခံစားတဲ့ခါမှာသူ့သားသမီးတွေကသူ့ကိုအော်ဟစ်တဲ့ခါမှာအဲ့ကြတော့ကြတော့ဘုရားသခင်ကသူ့ရဲ့သားတော်ကိုဒုတိယအကြိမ်ဈေးလွတ်ပြီးတော့ကျွန်တော်တို့ကိုချီးဆောင်မယ်ဖြစ်ပါတယ်ဗျာဒီကျမ်းခန်းကြီး6စတ္တမတစိ့အဲ့စတ္တမတစိ့ဖွင့်တဲ့ခါမှာဖြစ်ပြမဲ့အရာကိုယေရှုခရစ်တော်လည်းမဒဲ24မှာသူတိကျပြောထားပါလောကမှာရှိတဲ့လူတွေကလည်းတိတယ်ဘုရားရဲ့မျက်တော်စပြီတဲ့ဘုရားရဲ့မျက်တော်စပြီအဲ့ဒီအကျမ်းပိုက်လေးကျွန်တော်ဖတ်ပြပါရစေဗျာဒိချမ်းခန်းကြီး6အငယ်15 16 19လောကီဘီရင်မူမတ်စစ်သူကြီးသူထေးသူကျွဲခွန်အားကြီးသောသူမှစ၍ကြုံများလူလူများပေါင်းတို့သည်မြေတွင်း၌၎င်းတောင်ပေါ်မှရှိသောကြောက်များ၌၎င်းပုံရှောင်လျက်နေ၍ထိုတောင်များကြောက်များတို့ကိုခေါ်လျက်ငါတို့ပေါ်သို့ကြကြပါပလင်ပေါ်မှထိုင်တော်မူသောသူ၏မျက်နှာနှင့်သိုးတငင်၏အမျက်တော်ကိုကွယ်ကာ၍ငါတို့ကိုဖုံးဟုတ်ကြပါအမျက်တော်ထင်ရှားသောနေ့ကြီးရောက်ပါပြီတကားအဘယ်သူသည်ခံရနိုင်မည်နည်းဟုပြောဆိုကြ၏ဘာဖြစ်လို့လဲဆိုတော့စတ္တမစိတ်ဖွင့်တဲ့အခါမှာကြည်စွာသောမြေလိုချင်းဖြစ်၏နေသည်အမွေးနှင့်ရက်၏အဝတ်ချမ်းကဲ့သို့မြဲ၏လအလုံးသည်အသွေးကဲ့သို့ဖြစ်၏တင်မောသပန်းပင်ကိုပြင်းစွာသောလေတိုက်လျင်အချိန်မတန်သောအသီးကြွေတကဲ့သို့ကောင်းငင်ကျယ်တို့သည်မြေပေါ်သို့ကျကြ၏မိုးကောင်းငင်သည်စားဆောင်လေးတကဲ့သို့တွင်သွား၏တောင်များကျွများပေါင်းတို့သည်မိမိတို့နေရာရက်မှရွေးကြ၏ဖျားရဲ့အမျက်တော်စပြီနော်အခုဟာစကုမကူကြလေးပေါ့ဗျာနော်တစိ့ငါးလေးမှာကျွန်တော်တို့ရှိနေတယ်ဘယ်အချိန်တစိ့၆ပြောင်းမလဲကျွန်တော်တို့မသိဘူးပေါ့နော်
ခုနအာရမလူအဲ့ဒီဗိမာန်တော်မှာထိုင်တော့သူထိုင်ခြင်းဟာအဲ့ဒီတစိမ့်6ခုမြောက်သောတစိမ့်ကိုဖွင့်လိုက်တာနဲ့အတူတူပါပဲအဲ့ကြောင့်ဘုရားရဲ့အမျက်တော်လာတယ်ဒါပေမဲ့စံစာပြောတယ်ဘုရားသခင်ဟာတဲ့ကျွန်တော်တို့ကိုသူ့ရဲ့အမျက်တော်ကိုခံဖို့ခံလာတာမဟုတ်ဘူးကယ်တင်ခြင်းကိုရောက်ဖို့တဲ့ခရစ်တော်အဖြစ်မှာနော်ကယ်တင်ခြင်းကိုရောက်ဖို့ခံတာဒါကြောင့်မို့ဘုရားရဲ့ကျမ်းခန်းကြီးခုနှစ်မှာကျွန်တော်ဖတ်ကြည့်ရင်ယုံကြည်တဲ့ယူဒလူတွေကိုချီဆောင်တယ်ယုံကြည်တဲ့အတိုင်းတိုင်းနိုင်ငံကလူမျိုးတွေကျွန်တော်တို့တွေပေါ့နော်သူချီဆောင်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ပြီးတော့မှဘုရားရဲ့ကျမ်းခန်းကြီး၈ကျမ်းမှာအဲ့ဒီခဏခုမြောက်တော့တစိ့စပြီးတော့ဘုရားရဲ့အမျက်တော်နော်ဒီလောကကိုဆင်းလာတယ်ဆိုတော့ကျွန်တော်တွေ့ရဒါကြောင့်မို့ချီတော်ညီကောင်မတို့ကျွန်တော်တို့တက်တာအလေးထားဖို့လိုပါတယ်။ဘာဖြစ်လို့လဲ?ချီဆောင်ခြင်း၊ချက်ချင်းမရောက်သေးတော့ညာလည်းပဲ။အဲ့ဒီဖောက်ပြန်တင်ခွဲခြင်းအစားပြုနေပါတယ်။အာရမလူလည်းရှိတယ်လို့ကျွန်တော်တို့ခံယူလို့ရတယ်။သူ့ကိုယ်သူမဖော်ပြသေးတာပဲရှိသေးတယ်။နောက်ဆုံးတော့အချိန်ဖြစ်တယ်ကျမ်းစာပြောတယ်အဲ့ဒီနေ့ကိုမျော်လင့်တောင်းတပြီးတော့အသက်ရှင်ပါတဲ့နော်ကျွန်တော်တို့ကြောက်ဖို့မဟုတ်ဘူးနော်မျော်လင့်တောင်းတပြီးတော့အသက်ရှင်ပါအရေးကြီးပါတယ်ဒါကြောင့်မို့ယေရှုခရစ်တော်ပြောတယ်ရှင်မသဲခန်းကြီး24နော်29 30မှာထိုကာလ၏ဒုက္ခဆင်းရဲခြင်းနောက်ရုပ်ခနဲ့နေသည်မိုက်လိမ့်မည်လာသည်အယောင်ကိုမပေးကျယ်တို့သည်ကောင်းငင်မှာကြားလိမ့်မည်ကောင်းငင်တကိုယ်တို့သည်တုံလှုပ်ကြလိမ့်မည်တဲ့ယေရှုခရစ်တော်ကဘာကိုပြောနေလဲဆိုတော့ခုနက6ခုမြောက်သောတစိ့ကိုဖွင့်လိုက်တဲ့ကံမှာဖြစ်တဲ့ရာကိုသူကပြောနေတာထိုအခါလူသား၏နမိတ်လက္ခဏာသည်ကောင်းကင်၌ထင်ရှားလိမ့်မည်ယေရှုမှာလူပေါင်းတို့သည်ငိုကြွေးမြည်တမ်းကြ၍လူသားသည်ကြီးစွာသောဘုံတကူအာနုဘော်ကိုဆောင်လျက်မိုးတိမ်ကိုစီး၍ကြွလာတော်မူသည်ကိုမြင်ရကြလိမ့်မည်လူသားသည်မိမိတမန်တို့ကိုဆေလု၍တပိုးခရကိုပြင်းစွာမှုတ်စေတော်မူသည်ဖြင့်သူတို့သည်ရွေးချယ်တော်မူသောသူတို့ကိုအရက်လေးမျက်နှာကောင်းကင်အောက်ထက်ဝန်ကျင်တို့မှခေါ်၍စုယုံကြလတံဒါကျွန်တော်တို့ရဲ့ခြေဆောင်ခြင်းပဲဖြစ်ပါတယ်ဆိုကျမ်းစာကတော့အတယ်လင်းပြောထားတယ်ဂရိတော်တိုင်းဘုရားသခင်သူဆောင်မယ်တဖန်လာပြီးတော့သူရှိတဲ့နေရာမှာစုဝေးမယ်အဲ့ဒီဂရိတော်ဒါမကြခင်ပြည့်စုံပါလိမ့်မယ်ဆိုအဲ့ဒီဂရိတော်ဒါကျွန်တော်တို့တယောက်စီဘုံမှာပြည့်စုံမှုကျွန်တော်တက်တာကိုတမာတိနဲ့ကျွန်တော်အသက်ရှင်ကြအောင်ကျွန်တော်ယုံကြည်ပါတယ်ကိုအာမရကြဘူးလို့ကျွန်တော်ယုံကြည်ပါတယ်နော်ကျွန်တော်လည်းကိုသိအာမရဘူးနော်မရှိတဲ့ညကမောင်းလာတယ်ကိုအာမရဘူးလို့ကျွန်တော်ခံယူပါတယ်နော်ကိုယုံကြည်ခြင်းပဲဖြစ်ဖြစ်ချစ်ခြင်းပဲဖြစ်ဖြစ်မျှော်လင့်ခြင်းပဲဖြစ်ဖြစ်လေအားမရဘူးလို့ကျွန်တော်ခံယူအဲ့ဒီအားမရခြင်းကကျွန်တော်တို့ရဲ့ကောင်းကြီးဖြစ်တယ် That means we are hungry you know hungry for more အဲ့ဒီစာငတ်ခြင်းကဘုရားသခင်ထည့်ပေးထားတဲ့အရာဖြစ်တယ်ကိုယ့်ကိုယ်ကိုကျေနပ်နေပြီဆိုရင်တော့ It's not a good sign ပေါ့ဗျာနော်အတော်ပြီဒီလောက်ဆိုတော်ပြီဒီထက်မကောင်းခြင်းတော့ဘူးနော်ဒီထက်မယုံကြည်ခြင်းတော့ဘူးဒီထက်မချစ်ခြင်းတော့ဘူးဒီတဲ့မမျော်လင့်ခြင်းတော့ဆိုရင်တော့it's not a good sign နော်အဲ့မဲ့ကျွန်တော်သက်တာကျွန်တော်ဆက်ပြီးတည်ဆောက်ရအောင်ကျွန်တော်တို့ယုံကြည်ခြင်းကျွန်တော်ဆက်ပြီးတည်ဆောက်ရအောင်ကျွန်တော်တို့ရဲ့ချစ်ချင်းကျွန်တော်ဆက်ပြီးတည်ဆောက်ကျွန်တော်တို့ရဲ့မျော်လင့်ခြင်းကျွန်တော်ဆက်ပြီးတည်ဆောက် let us not go on let us go on I mean let us go on ဆက်ပြီးတော့ဘုရားသခင်နှစ်သက်တဲ့သူတွေဖြစ်ဖို့ကိုယ့်ရဲ့တက်တာကိုဖျားလက်တဲ့အနှံကြအောင်လို့ကျွန်တော်ခွန်အားပေးတိုက်တွန်းလိုပါတယ်။ကြောက်စီပေါ်မှာဖျားသခင်ကောင်းကြီးပေးပါစေ။